အဲ့တော့ငါပြောတာမင်းတို့ energy အခုအီယဝက်ခေါင်းဆောင်မင်းတို့စကားကြီးရည်ရည်ရတာမလုပ်နဲ့ငါပြောပြတာကအခုမင်းတို့ခေါင်းဆောင်မှုမင်းတို့ကဘေးရောက်သွားပြီမတော်တာချုပ်ချော်ကြရင်ဟဲ့တိုင်းပြည်ဒီမှာကြံနေခဲ့တဲ့နော်အောက်ခြေလူဒန်းသားများစုကနေမြဒုက္ခပေးခံပါကွာဒါကိုစာနာကြဒါကိုရင်ဘတ်ကြဲကြဲနဲ့ကြည်ကြအုံနောက်ကြီးကြီးနဲ့တွေးကြနော်တစ်ဖက်ပြင်တစ်ဖက်ပိတ်မလုပ်နဲ့အောက်ကငါခန့်ထားတဲ့ကောင်ကတင်ပြတာငါသွားစစ်စေးတဲ့ကောင်ကတင်ပြတာမလုပ်နဲ့နှစ်ဖက်နာနာထောင်းနေဘက်နာနာထောင်းနော်ငါတို့ဖုန်းကြီးစကားမှာရှိတယ်ကွာဒိတာလောစနာနီးဆိုတော့နော်အဖွဲ့တော်နာနီး40ကျော်ရှိတယ်။နော်ဓမ္မကိုသိမြင်ဖို့အတွက်နော်ချီကဆရာကြီးကပြအဲ့ဒီမှာဒိတာလောစနာဆိုတော့မင်းပြဿနာတရက်ကိုအရက်ဆယ်မျက်နှာကြည့်တယ်။ဘက်ပေါင်းလုံးကကြည့်ပြီးတော့မှစနစ်တကျလုံလို့ပြောတာ။အခုတော့ကိုကအောက်ကတင်ပြလိုက်တယ်ကိုသွားစစ်ခိုင်းတဲ့ကောင်နဲ့ကိုကောင်နဲ့ပေါင်းပြီးတော့သူများလှောနေမယ်နဲ့လို့အဲ့တော့ဟိုဘက်ကလုံတဲ့ကောင်တကယ်မှားလား။နော်ကိုဘက်ကတင်ပြတာတကယ်မှားလား။ဒါမျိုးတွေပေါ့ဒါဟိုဘက်ကဆိုတာလေအာနာယုဘက်ကမဟုတ်ဘူးနော်ကိုအစုဖွဲ့ချင်းကြီးကိုဒီလိုပြဿနာကြီးဖြစ်နေရင်မင်းတို့သေချာလုပ်ပါငါတို့အချိန်ရော2021တရားပြောတာတော့မင်းတို့လူတွေရောအမြဲတမ်းငေါ်စုံနေရောအခုအာလုံးတိုင်းမျိုးရောဒါကြောင့်မလို့ခေါင်းဆောင်ဆိုတာအဲ့ဒါမျိုးစနစ်ကြငါတို့ပြောပြတာတပဏာနာမထောင်နဲ့ဘယံမရမလုပ်နဲ့အေးအဲ့လိုအဖွဲ့ကွဲတွေဆိုဘုန်းတို့ဒီအဖွဲ့တွေကဆုံးမလို့မရဘူးတခေါင်းလေးဗုဒ္ဓဘာသာဖုန်းတို့ပြောပါအောင်ဗျဘယ်ကောင်းဆိုငါတို့ပြောလို့ရငါတို့မေတ္တာရက်ခံလို့ရငါတို့ကဘာကြီးလို့ပြောတာမဟုတ်ဘူးတိုင်းမျိုးငါတို့ရှင်မန်းသီးလို့အဲ့ကောင်တွေအကုန်လုံးနားထောင်ပါနားလဲထောင်တယ်ကွာတဲ့တယ်ပြောလိုက်နားမလို့ဆိုပြောငါဒီစကားပိုင်းတော့ဘတ်တော့မှပြောလို့ဟိုဝိုင်မှဆိုတော့အဲ့လောက်ဒီကတော့တောင်းယူရဲတယ်အဲ့လောက်ဒီကတော့တောင်းခံရဲတယ်အဲ့တော့မင်းတို့ဒါကိုစူပေါင်းပြီးတော့လုပ်ဖို့လိုအပ်တယ်ငါတို့ကဒါကိုပြောပြတာအဲ့တော့ကိုရီးယားအဲ့လိုဘတ်တော်ဆတ်ချွတ်ချော်သွားခဲ့သည်ရှိတော့ဒီလိုလုံရက်ပြီးလိုအပ်ချက်တွေကြောင့်နော်ကိုလုံးတဲ့လူဒီကိုထက်တန်ပြင်းပြားစေရှိပြီးဆိုရင်ကိုလုံးတဲ့လူဒီမတရားမှုကြာဆုံးအောင်စိုက်လိုက်မတ်တက်စိတ်ပါလက်ပါအဲ့အလုပ်ကိုနော်အိမ်မက်ထဲမှာတော့မက်လာအောင်လုပ်ရတယ်ကွာအလုပ်ငါတို့ရဲဝတ်လာတယ်တရားအသိပညာချက်ဖွေတဲ့ကာလမှာဆရာသမားကြီးစီးပူးတဲ့ခါမှာတရားကိုအိမ်မက်ထဲတော်ထဲမက်လာနော်အိမ်မက်တီတော်မက်လာဘာလို့လို့စားလဲဒီစိတ်သွားလဲဒီစိတ်ဒီလိုလုပ်တယ်ယနေ့လည်းငါတို့တိုင်းသူပြည်သားလူတွေဆုံးအခုမင်းတို့ပဲအတူတူပါအခုလုံးမင်းတို့အစိုးရပဲပြောဘာပြောတိုင်းသူပြည်သားငါတို့လူတွေဆုံးကိုစားတယ်စားတဲ့ခါမှာအဲ့တိုင်းသူပြည်သားတာဝန်ကြီးခြင်းနဲ့ငါတို့ကအပြစ်ပြောနေတာမဟုတ်ဘူးကို့အနာကိုကို့မနော်ကို့အားနည်းချက်ကိုကို့ပြင်မမတရားမှုတွန်းဖြိုလို့ရတယ်ကွာအစိတ်ပင်လို့ဖြစ်နေတာဒါကြောင့်မလို့မင်းတို့ပို့ပြီးတော့စိုက်လိုက်မတ်တက်စူးစူးဆိုင်ဆိုင်တွေလုံးကြပါစိတ်ပါလက်ပါလုံးကြပါကိုလုံးတဲ့အလုတ်အောင်မြင်ရင်ကိုခေါင်းဆောင်မှုအောင်မြင်ရင်ဘိုးချုပ်ကဘယ်လိုလောက်တော့မမင်းနဲ့ဘိုးချုပ်ဆာသူလုံးတဲ့အလုတ်ကိုထက်တန်ပြင်းပြတယ်စိုက်လိုက်မတ်တက်နဲ့စိတ်ပါလက်ပါလုံးတော့ကမှသူ့ရဲ့စိတ်အင်အားဝေပါဝါတော့မှတိုင်းပြည်ကပါသွားတာပဲအဲ့ဒါမင်းတို့အခုယနေ့အများကြီးတိုင်းပြည်ကလေးစားထားတာ NUGC ရပေးတိုင်းသားခေါင်းဆောင်တွေအများကြီးကွာအများကြီးမို့လို့ကွဲပြားတယ်မလုံးနဲ့အများကြီးအားကိုဒီခေါင်းဆောင်စိတ်တိုင်းသူပြည်သားတို့ငဲ့ညာရေးစိတ်နိုင်ငံသားငဲ့ညာရေးစိတ်မင်းတို့တကယ်လုံးမယ်ဆိုရင်မင်းတို့စိတ်ဝဲပါပါတော့မှာအကုန်လုံးပါလာပြီးတော့ဟိုက်မတရားမှုမြ мян ချုပ်ငိမ့်နေဝီပွန်ပါပါဒီကောင်တွေကတိုင်းပြည်ရဲ့ဘန္နာနဲ့တိဆောက်တဲ့လက်နဲ့တိုင်းပြည်လုခပြီးပြီမင်းတို့ငါတို့ကတိုင်းသူပြည်တော်လွတ်မြောက်စေခြင်းနဲ့မန်တယ်ပါပါစိတ်အင်အားနဲ့လာလို့စိတ်အင်အားကိုဘယ်အရာဘယ်လက်နဲ့အင်အားမှဘယ်အမှုမြူအင်အားမှတိုးလို့မပေါ့ဘူးကွာနော်နောက်ဆုတ်သွားတာကြည့်ပဲဒါကြောင့်ဗုဒ္ဓဟာအမှန်တရားနဲ့လွတ်မြောက်မှုရှာဖွေခါမှာတော့မသိမှုကြီးကနောက်ဆုံးသွားတယ်။လောကထဲမှာသူ့မတရားလုပ်လာတဲ့လူအကုန်လုံးနောက်ချဲသွားတယ်။မတရားပြပြောနောက်ချဲသွားတယ်။ဘာလို့လဲ?သိမှုနဲ့လောကကိုမေတ္တာနဲ့ဆောက်ရှောက်တဲ့စိတ်ဗုဒ္ဓကိုကြည့်။ဒီနေ့မြန်မာနိုင်ငံမှာနိုင်ငံကြီးကဘိုလ်ချုပ်ကိုကြည့်။မင်းတို့ရဲ့ခေါင်းဆောင်ဘုဓမ္မိုက်တော်ဆက်စုကိုကြည့်။အေးဒီလိုဖြောင့်မတ်တဲ့အဲ့မတ်တဲ့စိတ်တွေထားရတယ်။ခေါင်းဆောင်ဆိုတာစိတ်ကိုစိတ်ကောက်မလို့ရဘူး။ခေါင်းဆောင်ဆိုတာဟာနော်မြောက်ပင့်ပြောတော့မကြက်ရဘူး။မင်းတို့အခုတချို့သောအဖွဲ့အစည်းတွေကိုချင်းချင်းရောင်တွေကနေရတာသူများကိုမနာလိုစိတ်သူ့ကိုယ်သူမမြင်ဘူးမမြင်တော့အဲ့ရမင်းတို့မြောက်ပင့်ပြောပြီးတော့အောက်မှာထရာလုံးတဲ့ဥစ္စာတွေမင်းတို့နားလည်ဖို့လိုတယ်ဒါတွေကိုစနစ်ကျဖို့လိုတယ်အေးအဲ့လိုလုပ်နေတဲ့သူတွေကငါတို့ပြောမယ်ငါတို့ဟာတကယ်လက်နဲ့ကင်ပြီးတော့တော့ဒီအာနာယုကိုတွန်းလှန်ခြင်းလို့ဖြစ်လာပြီးတော့ငါတို့ရှင်းချင်းနေသတိလက်လွတ်ပြီးတော့သတိလွတ်ကင်းချုံရင်လို့ခေါင်းကြီးစကားနဲ့ပြောရင်အော်ငါတို့ဟာတယောက်နဲ့တယောက်ဒီလိုတွေဖြစ်မိကြပါလားမလိုတဲ့စိတ်တွေတော့ပျက်စီးသွားရင်လည်းစိတ်တွေဒီလိုဖြစ်နေရပါလားအဲ့ဒီလိုဖြစ်နေတာငါတို့မတော်ဘူးဒါရီကကိုယ့်ရဲ့ကိုကိုတူးပြိုခြင်းပဲကိုတော်လိုက်ကိုတူးပြိုခြင်းပဲငါတို့ကဒီလိုဖြစ်နေငါတို့တိုင်းသူပြည်သားကြီးစိတ်ဆင်းရဲမှာပေါ့ငါတို့တိုင်းသူပြည်သားကြီးငါတို့အစီလုံးကြီးနေတာငါတို့တရားနဲ့တရားအစမပြေရာရှိမယ်ဒါရီကငါတို့ဖယ်ထားမယ်မိထားမယ်ဒီမတရားကိုတော်လိုက်ရင်မှာငါတို့ရဲ့မူလယူရချက်တိုင်းသွားရမယ်ဆိုရင်စိတ်ဓာတ်တွေနဲ့အောက်ခြေအစုဖွဲ့တွေအားလုံးခေါင်းဆောင်တွေအားလုံးကလည်းသွားတတ်ဖို့လိုသလိုဒါကြောင့်မလို့ခေါင်းဆောင်ဘိုင်းနေရာလေးအဲ့လိုစနစ်တကျလေးလှုပ်ဆောင်ပေးကြဖို့ငါတို့ထူထောင်မှန်းနဲ့တကယ်လို့အစမပြေဖြစ်သွားတဲ့ကိစ္စတော့ဘုချုပ်တွေပြောလို့နိုင်နေပြီချစ်ကိုသွားနေပြီဒါမှမတော်စဟိုအာနာယူတော့ပြန်ပြီးတော့နော်ရဘတ်လဲမသွားအောင်ပြောင်းပြန်လဲသွားတဲ့အခြေအနေမျိုးမရောက်ရအောင်မင်းတို့လှုပ်ဆောင်ပေးပါစိုက်လိုက်မတ်တက်လှုပ်ပါစိတ်ပါလက်ပါလှုပ်ပါထက်တန်ပြင်းပြစိတ်ကိုထည့်ထားပါနော်အဲ့လိုလုပ်ပါအဲ့လိုမလုပ်လို့တကယ်လို့ချွတ်ချော်သွားရင်မင်းတို့သမိုင်းတည်းခံဖြစ်တာကနောက်ပါတိုင်းသူပြည်သားနစ်နာတာအရင်ကွာဒါကြောင့်မလို့ငါတို့က
ဒါတွေကိုပြောနေခြင်းဖြစ်ပါတယ်။ဒါကြောင့်အရာရာအာနာယုလျှင်မြန်စွာကြာဆုံးမှုအစိပ်ပင်မြန်မြန်နှုတ်ပစ်နိုင်မှုအတွက်မတရားမှုလူစုဖယ်ပါမှတိုင်းသူပြည်သားတို့လူထမ်းသာချမ်းသာမှာမို့လို့ခေါင်းဆောင်ပိုင်းတဲ့ EAW တွေရောတက်ကြွလှူရှားတဲ့သူတွေရောအားလုံး NUG CIA ပဲ NUCC တွေရောအားလုံးမင်းတို့ဒါကိုလုပ်ပါ။သူမသားငါအတုပါတွေလုပ်နေနဲ့အချင်းချင်းမလိုတာမပြိုင်နဲ့မတရားမှုတွန်းဖို့တာဆူကြကိုယ့်ရဲ့စိတ်ဆိုးစိတ်စားတွေကိုဖယ်ကြအချင်းချင်းကန်နေတာတွေကိုရက်တန့်ပြီးတော့မှအမြောက်မကြိုက်ကြနဲ့အပင်မကြိုက်ကြနဲ့စိတ်ဆိုးစိတ်ကောက်မင်းတို့လူကြီးတွေပြပြမလောက်ကြပါနဲ့လို့ဘာလို့မေတ္တာရက်ခံတောင်းပန်ပြီးတော့မတရားမှုကိုတွန်းလိုက်မတရားမှုအာဏာလုနဲ့လက်ပါစီဘာသာရေးအမိုက်တိုက်ကိုဖယ်ချစိတ်ပင်ဖယ်ချရဲတိုင်းသူပြည်သားကိုနော်အာဏာယူဆက်ဆိုတဲ့အစိတ်သီးအစိတ်ကွင်းအစိတ်တန်ကလွတ်မြောက်ရေးတရားမျှတသောဓာတ်ညီများသောလွတ်လပ်သောနိုင်ငံတစ်ခုဖြစ်အောင်လင်းလင်းမြန်းမြန်းထက်သန်ပြင်းပြတဲ့စိတ်နဲ့စိုက်လိုက်မတ်တဲ့စိတ်ပါလက်ပါအကောင့်ထဲပေါ်စူးစမ်းဆောင်ရွက်ပေးနိုင်ကြပါစေလို့ဘာလို့ဆန္ဒပြုတိုက်တွန်းရပါတယ်အားလုံးကျေးဇူးတင်ပါတယ်ဆက်လက်ပြီးတော့ဒီလိုအားလုံးလမ်းမမောလျှောက်ပြီးတော့ကိုလိုချင်ရတဲ့ပန်းတိုင်းကိုအမြန်ဆုံးရရှိနိုင်စေဖို့မေတ္တာစေတနာထားပြီးတော့ပြောကြားပေးသွားတဲ့အတွက်ကြောင့်ဆရာတော်များအားလုံးကိုကျေးဇူးထူးတင်ပါတယ်ခင်ဗျာတိုင်းပြည်ဟာအရေးကြီးဆုံးအချိန်ကိုရောက်နေပါပြီ1962ခုနှစ်ဆင်းရဲနာရှင်မိတ်ဆာကောင်နေဝင်အာနာတိမ့်ပြီးခရဲကနေပြီးတော့ယနေ့မိတ်ဆာကောင်လူယုံမှာမရောက်နိုင်ရဲ့ခိခေဆက်ဆက်တော်လန်ခဲ့ကြတာကိုပြန်ကြည့်မေဟေးဆိုရင်ယနေ့မိတ်ဆာကောင်မရောက်နိုင်ဟာနေကုန်းမှာပဲဘာလို့လဲဟေးဆိုတော့အစိုးတွေအလုံးဆုံးသွားပြီနေကုန်းချုပ်သွားပြီဟုတ်ဆုံးသွားပြီဆိုရင်နောက်ထပ်ဘာမှမရှိတော့ဒါဟာအဆိုးဆုံးပါအင်္ဂလိပ်တိုင်းတစ်ပါးသားတွေလာအုပ်ချုပ်တဲ့အင်္ဂလိပ်လက်ထက်တဲ့လဲဆိုးတယ်ဂျပန်ထက်လဲဆိုးတယ်နော်အဆိုးတွေကအဆိုးဆုံးပဲဒါကြောင့်မလို့ဒါကိုညီကုန်းချုပ်ရမယ်အပိုင်းမှာအဲ့တော့ပြည်တွင်းပြည်ပကလည်းအားလုံးပဲဒီအပေါ်မှာယုံကြည်ချက်ခိုင်ခိုင်မာမာရှိနေကြပြီးပါပြီဒါကြောင့်လည်းပဲယနေ့စမိတ်စာဟာအလဲလဲအပြူပြူနဲ့ညီကုန်းချုပ်ဖို့နီးကပ်လာပါပြီ။ယနေ့ညီညွတ်မှုစံအားဒေါ်လန်ရေးဆက်ဆက်ထဲမှာပြန်ကြည့်မယ်ဟဲ့ဆိုရင်ပြည်တွင်းပြည်ပရဲ့ညီညွတ်မှုစံအားဟာစံချိန်အမြင့်ဆုံးပါ။ဟန်ချက်အညီဆုံးပါ။အရင်ကဆိုကြပါစို့88 လုံးလို့ဇေဝါယောင်းလို့ဟိုရှေ့ကိုကြည့်မယ်ဟဲ့ဆိုရင်84တို့62တို့အကုန်လုံးဒေါ်လာရေးအစဉ်ဆက်ကိုကြည့်မယ်ဟဲ့ဆိုရင်မပေါင်းစည်းမိခဲ့ကြတာများပါတယ်။88ဒေါ်လာရေးမြို့ပေါ်မှာဖြစ်တယ်ဟဲ့ဆိုရင်ဒေါ်ရင်းရတနက်ကင်ပြီးတော့ဒေါ်လာညတဲ့ကောင်းဆောင်နေနဲ့ဟန်ချက်ညီညီမချိတ်ဆက်နိုင်ကြ။ခင်ယူကဒေါ်လာနေဟဲ့ဆိုလို့ရှိရင်ကချင်ဘက်ကိုချွေးတိတ်ထားမယ်။ကချင်ဒေါ်လာနေဟဲ့ဆိုရင်တစ်ဖက်ကိုချွေးတိတ်ထားမယ်။တစ်ဖက်ကိုအင်အားဖြိုခွင်းပြီးတော့တစ်ဖက်ကိုခင်ပေးပေါင်းပြီးတော့အကြိုက်လုပ်တဲ့ဆက်အနာရှင်ကညီမျိုးစုံနဲ့တွေးခွဲပြီးတော့လုပ်လို့ရှိပါတယ်။နိုင်ငံတွေကိုတော်လန်တဲ့အခါမှာတပုံတို့ဘာဖြစ်တယ်တို့ညာဖြစ်တယ်တို့ခေါင်းသီးတက်ပြီးတော့မျိုးမျိုးဖြိုခွင်းလို့ရှိပါတယ်။ယနေ့ကတော့သူတို့ဘာခေါင်းသီးမှတက်လို့မရတော့ပါဘူး။လူမျိုးရေးလည်းခေါင်းသီးတက်လို့မရဘူး။ပါရာရေးလည်းခေါင်းသီးတက်လို့မရဘူး။ဒါကြောင့်လည်းပဲယနေ့ဟာဟန်ချက်အညီဆုံးအချိန်ဖြစ်တယ်ဒါကြောင့်ဟန်ရဲ့အညီဆုံးအချိန်ဖြစ်တဲ့အတွက်ကြောင့်ပြည်တွင်းပြည်ပကလည်းရှိသမျှပုံဩနေကြတာ။မိမိတို့ငတ်ခံပြီးတော့ကိုပုံဩနေကြတာ။ရှိသမျှငကဆွဲကြိုးအကုန်ချွတ်ပြီးတော့ကိုယုံကြည်ခြင်းနဲ့ဒီထဲထည့်ထားကြတာ။ဒီယုံကြည်မှုတွေမိမိတို့ကိုပုံအပ်ထားတဲ့အတွက်ကြောင့်ဘောင်းဆောင်တွေမှာပို၍တောင်းရင်ရှိပါတယ်။ယုံကြည်မှုဆိုတာအလွဲသုံးစားမလုပ်ရပါဘူး။ညာများယုံကြည်လေအဲ့ဒီယုံကြည်မှုပေါ်မှာမိမိတို့ကဇာတို့ပုံဩရလေဖြစ်ပါတယ်။ဒီတော့မှဟန်ချက်ညီချင်းဆိုတာဖြစ်ပါတယ်။ဒါဟာအရေးကြီးဆုံးအရေးကြီးဆုံးသောဇာကအရေးကြီးဆုံးသောလုပ်ရအရေးကြီးဆုံးလိုက်နာရမယ်အခြေအနေတွေဖြစ်ပါတယ်။ဒါကြောင့်ဆင်းရဲနာရှင်တွေကယနေ့အလုံးမင်းသိကြတဲ့အတိုင်းပဲနော်။ယနေ့ဖျားကြီးနဲ့ရမလားလို့သူတို့ဟာကဘာလုပ်တယ်သူတည်တဲ့ဘုရားကသူ့ဘက်မရှိပါဘူးဒီကောင်ရှက်ကွဲပြီးတော့အလဲလဲပြူပြူဖြစ်တာအလုံးအသိပါဒါကြောင့်မလို့ပြောချင်တာအရာကမိမိတို့ရဲ့ညီညွတ်မှုစွမ်းအားကိုတိတိကျကျပို့ဖို့ပါအောက်ခြေအောက်ခြေကနေပြီးတော့အထက်ကိုအကုန်လုံးအသေးစိတ်သိရှိအောင်လုပ်ပါစူးစမ်းပါအလုပ်ပုံမူလုပ်ပါပြီးရင်လေလို့ကတော့ဘလို့နည်းနဲ့မှမသိနိုင်ပါဘူးတွေးတင်တွေးတိုက်တာတွေစုံစမ်းနေတာတွေ
ချင်းချင်းချိတ်ဆက်မှုတွေအားလုံးကိုမိမိတို့ကပုံမူပြီးတော့ဆောင်ရွက်ပါခက်ခဲတွေဟိဆိုတာသိပါတယ်နော်အားလုံးကတော့ခက်ခဲတွေရှိကြတာဒီခက်ခဲတွေကိုကျော်လွှားနိုင်ဖို့အရေးကြီးပါတယ်ဘဝပြင်းနေတယ်မလုံနိုင်ဘူးဟိဆိုရင်နေရာဖယ်ပေးပါနော်ဒါဟာအရေးကြီးပါနေရာနဲ့အရေးချင်းဟာတစ်ထက်တည်းမကြဘူးဟိဆိုရင်အခွဲလေးပဲပျက်စီးတာပါသစ္စာပေါက်ရလဲကြပါဒါကြောင့်မိမိတို့ဟာကိုယူနိုင်တဲ့နေရာကိုအရေးချင်းကိုကြည့်ပြီးတော့ပဲနေပါဒါရီယာအရေးကြီးပါဒါကြောင့်ဘုရားအောင်ဆန်းရှိဆိုလို့ရှိရင်အမြဲတမ်းတော်ကြတဲ့တခင်များတို့အမြဲတမ်းဆရာတင်ပြီးတော့တောက်လျှောက်မေးစရာရှိတာတွေမေးတယ်နော်ဆွေးနွေးတယ်အပြေရှားတယ်ဘုရားအောင်ဆန်းကအားလုံးကိုဒူးထောက်စီးယုံပြီးတော့တကယ်ယူသိယူထိုက်တဲ့အကြံဉာဏ်တွေအားလုံးယူပြီးတော့ကိုဆောင်ရွက်တဲ့အတွက်ကြောင့်လူထက်ကြီးတဲ့လူတွေလူထက်အများကြီးပညာအရာတာတဲ့လူတွေအကုန်လုံးကအောင်ဆန်းအောင်ဆန်းရည်လို့ဖြစ်ကြတာ။ဘုရားအောင်ဆန်းနေရာပေးတဲ့နေရာမှာလည်းပဲအင်မတန်မှတော်ပါတယ်။ဒါကြောင့်မိမိတို့ဟာတော်လန်ရေးပေါ်မှာတချောင်းနေတော့စိတ်ဇာလေဒီစိတ်အိတ်လေဒီစိတ်နဲ့ပြင်းပြင်းထန်ထန်ဆောင်ရွက်ကြရမယ်အချိန်ဖြစ်ပါတယ်။ယနေ့တိုင်းနဲ့ညီကောင်မောင်တို့များအားလုံးညီညွတ်မှုရဲ့ဆွမ်းအားတွေအများကြီးမြင့်တင်လာတာကိုဝေခန့်ကြိုဆိုပါရစေ။ဒီတိုင်းဆက်သွားတယ်ဟဲ့ဆိုရင်မိမိတို့တော်လန်ရေးဟာမကြခင်မှာအောင်မြင်ခြင်းအသည့်အပွင့်တွေကိုမြင်တွေ့ကြရမှာဖြစ်ပါတယ်။ယနေ့သမိုင်းတရားခန်တစ္ဆာဖောက်အနေနဲ့လည်းပဲကြံခဲ့မှာပါ။သမိုင်းနေဟဲ့ဆိုတာ record တွေရှိပါတယ်။ဒါဒီနေရာမှာမိမိတို့ဝင်ပြီးတော့သက်ဆုံးဘဝဆုံးစီစဉ်ဆုံးအလုံးဆုံးပြီးတော့လာခဲ့ကြတဲ့အခါမှာမိမိတို့ဟာသမိုင်းဇိုးတွေနဲ့နာမည်တွင်ရမယ်ဟဲ့ဆိုရင်မိမိတို့စွန်စားရကြုံမနှက်ပါဘူးမိမိတို့လုံးကြတာဟာဘုရားပြောခဲ့တဲ့သမိုင်းကောင်းနာမည်ကောင်းအရေးကြီးပါတယ်။အာရိယသားစဉ်မြေဆက်အသင်ခံရမှာယနေ့စိမိတ်စာရိပတ်မှာလည်းပဲအစိုးအဖြစ်မှတ်တမ်းတွေအသင်ခံရမှာဖြစ်တယ်လို့ဒီဘက်မှာတော်လန်ရတဲ့သူတွေစီမှာလည်းပဲဖောက်ပြန်ရင်ဖောက်ပြန်တယ်လို့မျိုးအားလုံးမှာ record တွေရှိပါတယ်။အဖြေမထုတ်ကြသေးတာပါ။တော်လန်ရင်မပြီးသေးလို့ပါ။တော်လန်ရင်ပြီးရင်ဒါရီယာအကုန်လုံးဘောင်ချာဆုပ်ပြီးတော့သမိုင်းနေ record တွေအသင်ခံရမှာပါ။မတည်ဘူးလို့မထင်ကြပါနဲ့။သိနေကြပါတယ်။ဒါကြောင့်မိမိတို့ဟာသားစဉ်မြေဆက်သမိုင်းစိုးတွေအထဲကိုမပါသွားစေဖို့အရေးကြီးပါတယ်။ဒါတို့ကတော်လန်နေတာပဲမဟုတ်ပါနဲ့။တော်လန်နေအသေးသေးမှလည်းပဲဖောက်ပြန်ရင်ဖောက်ပြန်တယ်လို့မျိုးသမိုင်းမှတ်တမ်းအတင်ခံရမှာပါ။ဒါကြောင့်မိမိတို့ကအရေးကြီးပါတယ်။အချိန်မီပါသေးတယ်။ပြင်မှာလူဟာပြင်လို့ရပါ။မားရာတွေဟာသင်္ကန်းစာယူပြီးတော့အမှန်ရအောင်ပြင်ရမှာပါ။နိုင်တဲ့ဝင်ကိုထမ်းပါ။မနိုင်တဲ့ဝင်ကိုမထမ်းပါနဲ့။ဘယ်သူမှလည်းပဲမဖြစ်မနေမင်းဒီနေရာလောက်ရမယ်လို့နော်။မိမိတို့ကိုအသေးအာရမလောက်ခိုင်းထားတာမဟုတ်ပါဘူး။မိမိတို့ကနေပြီးတော့ကိုနိုင်တဲ့ဝင်ကိုနေရာနဲ့เนาะမိမိတို့တာဝန်ယူမှုဟာအကောင်းဆုံးပါပဲမနိုင်တဲ့ဝင်တွေကိုမိမိတို့ဆန်းနေခြင်းအားလည်းပဲဒါနေရာနဲ့အရေးချင်းလောက်ရက်တွေဟန်ချက်မညီဘူးဟဲ့ဆိုလို့ရှိရင်မိမိတို့ဒုက္ခရောက်ဖို့အကြောင်းနေပဲဖြစ်ပါတယ်ဒါကြောင့်ဝိဇင်းတို့အနေနဲ့ဖန်မှန်ထက်တဲ့ပြောချင်တာတော့เนาะအားလုံးဟာအရေးကြီးဆုံးအချိန်ကိုရောက်လာပါပြီဒါကြောင့်စိမိတ်စာတွေအမြန်ဆုံးညီကုန်းချုပ်ဖို့ဟဲ့ဆိုရင်ယနေ့တော်လန်ရေးတွေရဲ့ကြားထဲမှာချိတ်ဆက်မိမိအန်ချက်ညီညီနော်ဒီချက်ပုံမူပြီးတော့ဆောင်ရွက်ကြဖို့ဆောင်ရွက်ကြဖို့အရေးကြီးပါတယ်ယနေ့အားလုံးကလည်းပဲအချိန်တွေကိုမြင့်လာတာကိုလည်းအားလုံးဝေကန်ကြိုဆိုပါတယ်နော်ယနေ့ဒါယနေ့ကင်ယူရဲ့နေမြေတွေဟဲ့ဆိုရင်လည်းပဲအများကြီးနော်မြင့်လာပြီကချင်ရဲ့အဝင်ဝိုင်းအများကြီးမြင့်လာတယ်။ယနေ့ရှမ်းပြည်မှာလည်းဆိုရင်လည်းပဲအများကြီးရှိန်နေမြင့်လာတယ်။ကရင်နီချင်းစားရှိတွေဖြစ်ပေါ့။ဒါရီယာအများကြီးရက်လက်ကောင်းနေပါဘူး။ဒါရီယာအင်မတန်မှလည်းအရေးကြီးပါတယ်။ဒီမိစ္ဆာတွေညီကုန်းမချုပ်ရင်တိုင်းပြည်ကဘယ်တော့မှမလင်းပါဘူး။မိစ္ဆာတွေညီကုန်းချုပ်ဖို့ဟာလည်းပဲအားလုံးရဲ့ဟန်ချက်ညီတဲ့ယုံကြည်ချက်တွေနဲ့အချိန်ပြည့်နိုင်မှရပါမယ်။ရေတာခိုတဲ့လူတွေများနေရင်တိုင်းပြည်ကဘလို့နီးနေမှရှေ့မြောက်ပါကြာနေဆိုတဲ့လူတွေအားလည်းပဲတနည်းအားဖြင့်ပြောမယ်ဟေ့ဆိုရင်တော့
ချန်စီယိုခွထိုင်အချောင်နှမတာယာပေါင်းစားကြမယ်အောက်တန်းစားတွေပဲဖြစ်ပါတယ်ဒေါ်လန်ရေးမှကြားနေဆိုတာမရှိပါဘူးအချောင်တွေတော့စိတ်ပဲဓမ္မဘက်မှရက်မယ်ပြည်သူဘက်မှရက်မယ်ဒေါ်လန်ရေးဘက်မှရက်ပြက်တာတာရက်မယ်ဟေ့ဆိုတဲ့စိတ်နဲ့ပဲဒေါ်လန်ရေးကအမြန်ဆုံးအောင်မြင်မှာဖြစ်ပါတယ်ဘာမှစင်ကြီးပေးစရာမလိုပါဘူးတင်ကြီးပြရမှာတော်ရင်အရာရာညံ့ပါဒါဟာမိမိတို့ကသမိုင်းတရားခံဖြစ်မှာဒေါ်လန်ရေးမှာဘယ်လောက်ထိပါဝင်ကြရလဲယနေ့တိုင်းရင်သားတွေနော်ဘယ်လောက်ထိပါဝင်လဲပါဝင်နေတဲ့အတိုင်းတာအချိလွတ်မြောက်မှာပါဒီလိုမျိုးမဟုတ်ဘဲနဲ့ငါတို့ကဘာကြောင့်ဟိုကြောင့်ဒီကြောင့်ဟေ့ဆိုရင်သမိုင်းမှာတကယ်မျက်နှာလာမှာမဟုတ်ပါဘူးနော်အဲ့တော့နေရာတိတိမှာရှိနေကြတဲ့ပုံကိုယ်တွေလည်းပဲကိုယ့်ရဲ့ခေါင်းဆောင်တွေကိုတွန်းပါเนาะယနေ့ရှမ်းပြည်ဟေ့ဆိုရင်လည်းရှမ်းပြည်မှာယနေ့တည်းအထိเนาะကိုယ်ချင်းချင်းပြန်ပြီးတော့ရန်ဖြစ်တာတွေဘုံရန်သူဘက်ကိုမသွားတာတွေเนาะဒါတွေဟာမိမိတို့အကုန်လုံးအောက်ခြေပြည်သူတွေကနေလည်းပဲတွန်းတင့်တွန်းထိုက်တာတွေပြောတင့်ပြောထိုက်တာတွေကိုအားလုံးကနေပြီးတော့တက်ညီလက်ညီနဲ့တိုက်တွန်းပြီးတော့ပြောကြရပါမယ်